အားလုံးပဲမင်္ဂလာပါဒီတစ်ခါဒီနေ့ post အတွက်ရမယ့်ဟာတွေကတော့ percent of change ကိုကျွန်တော်တို့မှာဖြစ်ပါတယ် so find each percent change to the nearest percent state if it is an increase or a decrease ဟုတ်ပြီ so ကျွန်တော်ရခိုင်နှုန်းအပြောင်းလဲပေါ့နော်အဲ့ဒါကိုကျွန်တော်တို့မှာဖြစ်ပါတယ် so number 1အနေနဲ့ကျွန်တော်from 45 feet to 92 feet ပေါ့နော်ပေ45နဲ့92ကိုဆိုရင် percentage ဘယ်လောက်ပြောင်းလဲဆိုတော့ကိုကျွန်တော်တွေ့ရမှာဖြစ်ပါတယ် so အဓိက formula ဘယ်လိုရှိလဲဆိုတော့initial value ပေါ့နော် initial value က45ဖြစ်မယ်ပြီးတော့ final value ပေါ့နော် final value က92ဟုတ်ပါနော်ဆိုတော့ကျွန်တော်ပုံတင်နည်းကဘယ်လိုရှိလဲဆိုရင်ဒီ initial value ကိုကျွန်တော် x1 လို့သတ်မှတ်မယ် final value ကို x2 လို့သတ်မှတ်မယ်နော်ဟုတ်ပြီဒါဆိုရင်ဒီပုတ်စာကိုတွက်တဲ့အခါမှာပုံတင်နည်းကပါလဲဆိုရင် x2 final value subtract initial value divided by initial value ဟုတ်နော်နောက်ကိုရှိတဲ့အဲ့ဒါကိုတော့မဆိုရင် final value က92 subtract initial value 45 divided by initial value 45နော်အဲ့ဒါကိုကျွန်တော်တရားနဲ့ဖြောင်းမဆိုရင်အဖြေက 104% increase ဟုတ်ပြီနော်အဲ့ number 2 ပုတ်စာကိုလည်းတော့မဆိုရင် initial value က74 hours final value က85 so formula က x2 minus x1 divided by x1 so 85 subtract 74 divided by 74 multiply by 100 so ရင်ကျွန်တော်ရဲ့အဖြေက 15% ရတယ်နော် 15% increase okay so ဒီအောက်က book size လည်းအတူတူပဲပေါ့နော်ဒါပေမဲ့ကျွန်တော် number 5ကိုကြည့်ကြည့်မယ် so initial value final value ဟုတ်ပြီနော် so final value subtract initial value ဟုတ်ပြီနော် divided by initial so 34 minus 94 divided by initial value 94 multiplied by 100 so ရင်ကျွန်တော် percentage ကိုကျွန်တော်တက်တဲ့ခါမှာအဖြေကကျွန်တော်ဘယ်လောက်ရလဲဆိုရင် 64% decrease နော်ဒီကောင်ကရခိုင်နှုန်းကျသွားတာပေါ့ဆို negative ဖြစ်မှာပေါ့လေဆိုတော့ရခိုင်နှုန်းက64ရခိုင်နှုန်းကကျတာပေါ့နော်ဆိုတော့ဒီဟာအကုန်လုံးတွန်းနေရတော့အကုန်လုံးတူတယ်ဆိုတော့တခြားဟာတွေတော့မတော်တော့ဘူးကိုယ်နဲ့ကိုဂျန်တဲ့ပုတ်စာလေးကိုတွက်ကြည့်ပါဒီလောက်နဲ့ပဲဆုံးသက်ချင်ပါတယ်